بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين رب اشرح لي صدري ويسر لي امري واحلل عقدة من لساني يفقه قولي اما بعد لذا تكن يوري ابا رومي با ميا السلام عليكم ورحمه الله وبركاته الحمد لله الحمد لله رب العالمين الحمد لله اولا واخرا خزابت ما جنورو جي ميمي الله شميع အေးအေးအားလုံးတို့ကိုဖန်ဆင်းဝေးမျိုးချွေးမင်းဆောင်ရှောက်စီမံခန့်ခွဲထိုင်းချုကုတ်ကေတည်ရှိရှင်စီတော်မူတော့တပါတိတော်လေးဣဘတ်တုခါဝုကုတ်ကေမုခံတိုက်တော်မူတော့အလ္လာဟ်ဟုရှင်မြတ်အာချီးမွတ်ထောပနာခြေစုပြုခြင်းကိုဥဇော်ပထမယုဆိုပါတဲ့အလ်ဟမ်ဒူလ illah ဒီနေ့ကျွန်တော်တို့ရှင်မြတ်အီမဟာကီနာတို့ပြင်ပြန်လှည့်ပြီးတော့စုံတွေ့ခွင့်ရကြပြန်ပြီအလ်ဟမ်ဒူလ illah ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်စာအုပ်ကတော့ခူလာစသွလ်ကာလာမီ في اركان الاسلامي لو အမီရတဲ့ကျွန်တော်อิสလာမတနာရဲ့မန္တိုင်ကြီး၅ရဲ့နဲ့ပတ်သက်ပြီးတော့တို့ချုပ်ရှင်းလင်းခြင်းဆိုတဲ့အမီရတဲ့စာအုပ်ပဲဖြစ်ပါတယ်အဲ့တော့อิสလာမတနာရဲ့မန္တိုင်၅ရဲ့နဲ့ဆက်နွယ်နေတဲ့ကျွန်တော်တည်တင်တည်အပ်တဲ့အချက်များကိုလည်းကျွန်တော်ရည်ချမ်းရှင်စာအုပ်ပြုစတဲ့ပုဂ္ဂိုလ်ဦးစတဒူဒူပါမောက်ခအဗ္ဒူလောအတ္တယာက कीसाव ထဲมาလေဖော်ပြထားပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့အာလေ့လာမယ့်တင်္ကန်းစာကတော့ဗားเจ้าညာနဲ့ပတ်သက်တယ်လေဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့လေ့လာမယ့်ကျွန်တော်ရဲ့ဒီတင်္ကန်းစာမှာကျွန်တော်တို့ဒီတန့်ရှင်မှုနဲ့ပတ်သက်ပြီးတော့တီင့်တီအပ်တဲ့အချက်မျိုးပါနော်တန့်ရှင်မှုအဲ့တော့ပြီးခဲ့တဲ့ သင်္ကန်းစာမျာ आ, းမှာကျွန်တော်တို့ကဗာလိလာခဲ့တယ်လဲဆိုလို့ရှိရင်เนาะကျွန်တော်တို့ကအခုကဒုတိယမန္တန်ရောက်ပြီပေါ့เนาะအဆောလာတုဆောလာဝုပြုခြင်းနဲ့ပတ်သက်ပြီးတော့အဒုတိယမန္တန်နဲ့ပတ်သက်တဲ့ဒီဝူစုတန့်ရှင်းမှုပူစုဆေးကြောခြင်းတန့်ရှင်းမှုအကံအခန်းကဏ္ဍကိုကျွန်တော်တို့အခုလေ့လာနေတာဖြစ်တယ်ပြီးခဲ့တဲ့လွန်ခဲ့တဲ့သင်္ကန်းစာအများမှာကျွန်တော်တို့ဝူစုနဲ့ပတ်သက်ပြီးတော့ကြည်လာခဲ့တာက အာဖူရူဇူလ်ဝူဒူဝူဒူဆေးကြောတဲ့ခါမှာမဆေးကြောမနေရအချက်များအစိပ်ပိုင်းများပြီးတော့ကျွန်တော်တို့ကဆွနာနုလ်ဝူဒူဝူဒူဆေးကြောတဲ့ခါမှာဆွနာဆွနာဆိုတာကအာလှုပ်လို့ရှိရင်ဝူဒူဆေးကြောမှုပို့ပြီးတော့ပြည့်စုံတဲ့ကုဒူရရမယ်မလှုပ်လို့ရှိရင်လည်းဝူဝူဒူတော့ပိုင်တယ်တို့တော့ကုဒူယော့နေတယ်ပေါ့နော်ဆွနာနုလ်ဝူဒူအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးကျွန်တော် <li> လာခဲ့တယ်တခါကျွန်တော်တို့ မကရူဟတ်တူဝူဒူဝူဒူစေကြောင့်ရကမှာမကရူဟတ်နှစ်တက်ချင်းမှခံရတဲ့လောက်ရည်တွေဆိုရည်တွေကိုလည်းကျွန်တော်တို့အာလေ့လာခဲ့တယ်။ပြီးတဲ့နောက်မှာကျွန်တော်တို့နဝါကီဒူလ်ဝူဒူပြီးခရတင်ခန်းစာမှာပြေကျွန်တော်တို့ဝူဒူကိုပြည့်စေတော့အချက်များကိုလေ့လာခဲ့။အဲ့တော့ဒီနေ့ကျွန်တော်တို့အချက်၅ချက်လေ့လာမယ်။ဒီအချက်၅ချက်ကကျွန်တော်တို့အာမု슬င်မုအ်မင်ယုံကြည်တော်ဒူတိုင်း youngji lu dai di ti tin ti at de ache nga che bo no a yee ji de lu dai ti tin ti at de ache nga che na islam de aro ne patat de ache nga che bo no a ro di ache nga che ga a yee ji de a ro chan lo ti shin ti tin ti at de bo no di tan shin mu ne patat pi lo wudu piu wa ma la ni wudu ma piu ya pu la wudu pye la wudu ma pye pu la ne patat pi bo no ache nga che a yee ji de da lu dai lu dai jong tui 9တော့အချက်များဖြစ်တယ်အဲ့တော့ကောက်မပြီးကျွန်တော်ငါးငါးချက်ဒီအချက်ငါးချက်ကိုကြည်ကြအောင်အချက်နံပါတ်၁ကအ ల్ မက်စအလာတူလ ኡ လာအချက်နံပါတ်၁ဒီမန်တယကနာတာဟာရတာဝရှက်ကဖီလ်ဟဒသီဘနာအနလ်ယကီနီဝဟွာတာဟာရအချက်နံပါတ်၁ကလူဒူးတယောက်ကဝူဒူဆေးကြောပြီးရွားပြီးလူဒူးတယောက်ကဝူဒူဆေးကြောပြီးရွားပြီးနော် စေကြပြီးတဲ့အခါကျတော့သူကဟာဝုဇုပြတ်သွားပြီလားမပြတ်သွားဘူးလားเนี่ยပတ်တတ်ပြီးတန်တေးရဖြစ်တာဝုဇုကတော့စေကြပြီးပြီเนาะအဲ့တော့တခါတည်းမှဖြစ်တတ်တယ်လीเนาะတခါတည်းမှဖြစ်တတ်တယ်အဲ့လိုဝုဇုစေကြပြီးတဲ့နောက်ဝုဇုပြတ်သွားပြီလားမပြတ်ဘူးလားအဲ့လိုတန်တေးရဖြစ်နေတာပေါ့เนาะအဲ့ဒီလိုတန်တေးရဖြစ်နေတဲ့အခါမှာ ကိုရဲ့ခံစားချက်ကိုကဆန်းသိရမယ်ကိုရဲ့ခံစားချက်အဲ့ဒီလိုတန်တေးရဝင်နေတဲ့အခါမှာဝူလူကတော့ဈေးကြောတာတေးချတယ်ဝူစုပြူပြီးတော့ပြီးဈေးကြောပြီးတော့ပြီးတစ်ခါတည်းမဟာဝူစုပြတ်သွားပြီလားဝူစုပြတ်သွားတာမသိဘူးခုနကเนาะတို့မဟုတ်လေလေသွားလားမသိဘူးစိုးပါစို့တော့နော်အဲ့တော့အဲ့ဒီလိုရှက်အလ်ဟဒသဝူစုပြတ်သွားခြင်းနဲ့ပတ်သက်ပြီးတော့ ဒီဟာတန်တီးရဖြစ်မယ်ဆိုလို့ရှင်အဲ့ဒီလိုအခြေအနေမျိုးမှာကိုယ့်ရဲ့ခံစားချက်ကိုဆန်းစစ်ရမယ်ကိုယ့်ရဲ့ခံစားချက်ဟာဟာလာဒီဝူသူပြုတ်ထားတယ်ဆိုလို့ရှင်တော်ဝူသူပြုတ်ထားတာဖဲ့ကရာခိုင်နှုန်းများတယ်ရာခိုင်နှုန်း60 80 80လောက်ရှိမယ်တော့တန့်ရှင်းမှုကရာခိုင်နှုန်းများတယ်ဆိုလို့ရှင်အဲ့ဒီတန့်ရှင်းမှုကိုပဲယူပါမယ်တန့်ရှင်းတယ်ဝူသူပြုတ်ကြရမလို့တစ်ခေါက်ပြန်ပြောပါမယ်လူတူတရာကဝူသူပြုတ်ပြီးတော့ပြီ มันมันแกงปิ้วပြီးတ to ော ice, say, ့ပြီ so းတေ Docker ာ့တောင်းကြာมาดูอ่ะဟာဝူသူပြက်သွားလာมาပြက်သွားပလာเนี่ยปတ်သက်ပြီးတော့เนาะ3ဟာတန်နေရဖြစ်တယ်ဆိုလို့ရှိရင်တော့ဝူသူကပြုထားတယ်เตชาတယ်အဲ့တော့အဲ့ဒီအချိန်ငါမြေมาดูရဲ့ခန်းစားချက်ကသူကစမ်းစေးရမယ်เนาะดูอ่ะသူရဲ့ခန်းစားချက်မှာဝူသူရှိနေတယ်มาပြက်ဘူးဆိုတော့အပိုင်းပေါ့เนาะအဲ့ဒီအပိုင်းကခန်းစားချက်ကပူပြီးတော့ရာခိုင်တော့များလို့ရှိရင်ဝူသူဖြစ်နေ delete ဝူသူမပြက်ဘူးအဲ့တော့အထောက်ထားပါလေ အထောက်ထာ chan, းကကျွန်တော်တို့အာဒီအဆောလာတုဥပ ్య ချင်းနဲ့ပတ်သက်ပြီးတော့ဗောနောအဆောလာတုဥပ ్య ချင်းနဲ့ပတ်သက်ပြီးတော့ကိုရောမေဆလလာလာဟူအလัยဟီဝဆလမ်ကမိန်ကြတော်မူတဲ့ဟာဒီရတော်တပုတ်ကျွန်တော်တို့မွ슬င်ကျန်တွေမှာဟာဒီရနံပါတ်951အဘူဆာအစ်အလ်ခုဒရီရဒီယလာလာဟူအန်ဟူစီမေနာဟာဒီသိုပြီးတော့ကျွန်တော်တို့အာအန်နာစအီကျန်အဘူဒါဝူကျန်

အိ okay, ane, ido, aga, ုက no, ေတင်တို့တက်ကနေပြီတော့တူရိယကဝူးပြုတဲ့အခါမှာဘောနောသူက၃ရက္ကအ်ဝူးပြုလိုက်တာလား၄ရက္ကအ်ဝူးပြုလိုက်တာနဲ့ပတ်တက်ပြီးတော့တန်တိယဖြစ်တာတခါရံမှလူကဒီရှိုင်တန်နောက်ဆက်မှုနဲ့ဝူးဆွာလာဝူးပြုပြီဆိုလို့ရှင်ရှိုင်တန်တီးတန့်ဝူးပြုတော့သူနောက်ဆက်တဲ့ရှိုင်တန်တကောင်ရှိတယ်အဲ့တော့အဲ့လိုရှိုင်တန်နောက်ဆက်မှုကြောင့်ကျွန်တော်တို့ကမေ့သွားတာဘောနော၃ရက္ကအ်လား၄ရက္ကအ်လားပတ်တက်ပြီးတော့ တဏျာဖြစ်တဲ့ခါမျိုးမှာတမန်တော်မက်ကမိန့်တော်မူတယ်ဖယ်လီရာတာဟိရှက်ကာပြီးဟာတဏျာမယူနဲ့အတိမယူနဲ့ကိုကတုံးရကလားအ ਨੇ ဆုံးကိုအဲဘဲပေါ်မှာအတီဖြစ်တယ်လဲအတိယူတုံးရကဆိုတုံးရကပဲနော်လေးရကဆိုလေးရကအပေါ့သ umma အဒရအတိယူပြီးတော့တုံးရကဆိုလို့ရှိရင်ဇိုဆိုလို့ရှိရင်တရကပြန်ပြည့်လိုက်ပေါ့အဆာဆိုလို့ရှိရင်တရကတရကပြန်ပြည့်လိုက်ပေါ့နော်ပြီးတော့နောက်ဆုံး ثم يجب تو سجدتين قبل ان يسلم سلام للميلين سجود السهو נ ໃຈဖြတ်ပါတဲ့ဒါဘုပြုချင်းနဲ့ပတ်သက်ပြီးတော့အတန်တရားဖြစ်လာရင်ကိုကကိုရဲ့ဒီဘယ်ပေါ်မှာကိုကယက ीन ဘယ်ပေါ်မှာအတီးဖြစ်တာလဲနော်ကိုဘယ်ပေါ့သုံးရက္ကတ်လားလေးရက္ကတ်လားဘယ်ပေါ်မှာအတီးဖြစ်တာလဲအဲ့ဒီအတီးကိုယူလိုက်ပါဆိုပြီးတော့ကုရမေဆောလလာဟူအလัยဟိဝဆလမ်ကဲမင်းငုံမူခဲ့တဲ့နော်အဲ့တော့ มีฮะดีษก็ကြည့်ချင်းအပြင်ဝူဇူမာလဲတလို့ပဲเนาะကိုယ်ကဝူဇူတော့ဆေးပြီးတော့ပြီးတည်ချတယ်တို့တော့ပြီးတော့မှဝူဇူပြတ်သွားလာမဲ့ပြတ်သွားလာမတည်ချဘူးဆိုလို့ရှိရင်ကိုယ်ကဘယ်ပုံမှာယကีนဖြစ်တယ်လဲတန့်ရှင်းတဲ့ပုံမှာယကင်းကပုံများတယ်ရခိုင်တော့ပုံများတယ်ဆိုလို့ရှိရင်တန့်ရှင်းမှုယူလို့ရတယ်ဝူဇူလောက်ဆရာမလုပ်ဘူးเนาะဒါအထောက်အထားတခုနောက်အထောက်အထားတခုကကျွန်တော်တို့ဘူခါရီဂျန်နဲ့မှာเนาะฮะဒီသော်နံပါတ်130နဲ့ခုမှာ Abdullah bin Zaid radiyallahu anhu sim yani Haritho. Taraw wudu ne dai ya patat de bo no. Khuna ja raw swala ne patat bi ba me le tu wa khanza che bo ma no ko yakin bo. Yakin so ko ye di ko ye ti ja so ko a tin mi yu sa da bo no. Ti ja de khanza che. ဒီဟာရီတော်ကအဗ္ဒူလောဘီဇိုက်ရာဒီယ္လာလာဟီဟူစီမနာဟာရီတော်ဖြစ်တယ်တူပါပြောပြပေးတယ်လို့ဆိုလို့ရှိရင်အန္နာဟူရှက်ကာအီလာရာစူးလလာဟ်ဆလလာလာဟူအလัยဟီဝဆလမ်အာရာဂျူလုအယ်လဇီခလာယူခိုင်ယလုအီလ aih အန္နာဟူယဂျီဒုရှိုင်အာဖိဆောလာ ह အမျိုးသားတယောက်ကတမန်နမေဆလလာဟူအလัยဟီဝဆလမ်ထမ်းထမ်းတော်ဘာမှမလာပြီးတော့အကဲရိုရှောက်ထားတဲ့သူကဒီသူရဲ့ဝုဇူးနဲ့ပတ်သက်ပြီးတော့ဗောနောဆောလာဝုပြတဲ့အခါမှာဝုဇူးပြက်သွားလားမပြက်တော့ဘူးလားဆိုတော့အဲ့လိုတန်နီးရဖြစ်တာနားပြတော့တမန်နမေလာပြီးတော့ မေးတာပေါ့မေးတဲ့အခါမှာတမန်တော်မြတ်ကသူ့ကိုမိန့်တော်မူတဲ့ layyan fatil အဲဒီ layyan sarif အတင်းရဲ့ဒရျတ်တန်ဒီကဖြစ်နေတာကိုဂိယုမဆိုင်နေတဲ့ဟတ္တာယတ်စမအာဆောတန်အော်ယဂျီဒာရီဟန်အတင်းကလေတကယ်လေရောတယ်အတန်ကြာတော့မှတော့မအနံ့ရတော့မှဝူစုပြတ်တယ်တည်ယူတဲ့အတန်လည်းမကြဘူးအနံ့လည်းမရဘူးဆိုလို့ရှိရင်ဟဲ့လားလေလေရောတယ်လို့အတီမယူနေမှာအဲ့ဒါတန်ဒီက နော်အ so ဲ့တော a, do, a, ့ဒီဟာဒီတော်ကိုအထောက်ထားကြည့်ခြင်းအပြင်ကိုရောမြက်ကထူမျိုးရားကိုဒါဟာဒီသ်မှန်တယ်နော်ဘူခါရီကျန်မဟာဒီရောအဲ့တော့ထူလာရောက်မိင်းများတဲ့မျိုးရားကိုတမန်တော်မြတ်ကမိန့်တော်မူတယ်အတင်ကအတန်မကြားမချင်းအနံ့မရမချင်းဒါလေးလေတော့တယ်လူမခံယူနဲ့တော်တန်ရဖြစ်တယ်အဲ့တော့မူရင်းကဆိုလိုတာကလူမူရင်းကဝုဇူပြုတာတယ်လူမူရင်းကသူကဝုဇူပြုတာဟုတ်နော်လူရင်းကတော့ဝုဇူပြုတာတဲ့အဲ့တော့အဲ အဲ့လိုတန်တရားဖြစ်လာတဲ့အခါမှာကိုယ်ကမှုရင်းကိုပဲယူပါမှာမှုရင်းကပါလေအသ်ဝါဟာရူစုပြုထားတယ်เนาะအဲ့တော့အတန်မကြားမချင်းအနတ်မရမချင်းဝူစုမပြည့်ဘူးเนาะအဲ့ဒါကိုအတိမူတယ်ဒီဟာဒီသ်တော်မှာဒီနေ့ဟာဒီသ်တော်မှာဖော်ပြထားတာကတော့ယိုခိုင်ယလူယိုခိုင်ယလူအီလိုင်ဟီဆူရာဂါတော်နောက်ဆက်ချင်းခံရတာပေါ့เนาะယိုခိုင်ယလူ အိလိဟီဆိုနောက်ချက်ချင်းကလည်းရှိုင်တန်သူ့တဲ့ကိုလာပြီးတော့နောက်ချက်တာပေါ့နော်သူ့အတွေ့နဲ့မှဟာဝူသူပြက်လာမပြက်လာဆိုအဲလိုယိုဟိုင်ယတ်သူရဒန်နီယာဖြစ်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့လေ့လာတဲ့၅ချက်ထဲမှာအချက်နံပါတ်၄အခုကျွန်တော်တို့အာလေ့လာနေတဲ့အချက်ဒီလူတယောက်ကဝူသူပြုတ်ပြီးသွားပြီးတိတ်ချတယ်ဝူသူပြုတ်ပြီးသွားပြီးဝူသူပြုတ်ပြီးတဲ့နောက်မှာတော့ဒန်ဒန်တန်ဒိယာဖြစ်တာဟာလီလဲလိုက်လားမလဲလိုက်လားမသိဘူးအဲလိုတန်နီယာဖြစ်တဲ့အခါမှာ เนาะกูอ่ะวูดูปลู่ท้าหาดากะปูปิ๊ดวูดูลุ้ดทาเดงาวูดูลุ้ดทาเดบ่เนาะจนวูดูลุ้ดทาเดจิ้มวูดูลุ้ดทาเดอติဖြစ်တယ်เจ้งတည်တယ်เตช่าတယ်ဆိုလို့ရှိရင်ဝูดูရှိတယ်ဘုပဲအတီอยู่ပါမယ်เนาะအဲ့တော့အနံ့မရမချင်းအတန်မကြမချင်းဝูดูမပြတ်ဘူးเนาะဒါကအချက်နံပါတ်1တို့တော့ကိုယ့်အကူဝูดูပြန်လှုပ်ခြင်းတော့ဒါတဘောဘောเนาะကိုယ့်အကူဝูดูလှုပ်ခြင်းတော့ဒါဝูดูလုတ်လိုက်လို့ရတယ်တို့ဆလာဝုပြုနေတဲ့အခါမှာတော့ဝูดูမပြတ်ဘူးเนาะ ဆောဘဆလာဝဘီနဲဝူစုပြက်သွားလားမပြက်ဘူးလားအဲ့လိုတန်ရပြင်အတန်မကြမချင်းအနတ်မရမကြအနတ်မရမချင်းဝူစုမပြက်ဘူးဦးပြူတာကိုလေဖြက်စရာမလိုဘူးဆိုတဲ့အကိုဆိုတဲ့ထောက်တာကိုကျွန်တော်ဒီဟာဒီဆိုတာနေပြီတော့နော်အဗ္ဒူလောဘီဇိုက်ရဒီဟာဒီတ်ညာနေပြီတော့ကျွန်တော်တို့သိရှိရတယ်ဒါအချက်နံပါတ်၁နော်အချက်နံပါတ်1ကပြောင်းပြန်နံပါတ်၁ ਨੇ ပြောင်းပြန် من تيقن الحدث ووضؤت و တော်တော်တေးချတယ်။ဝုဇူပြတ်သွားပြီးဆိုတာတော့ချိန်တင်နေပြီ။ချိန်တင်နေပြီတော့မှတော့အာငါဝုဇူလှောက်ထားတာပဲလှောက်ထားလားမလှောက်ထားလားပြောင်းပြန်ဝုဇူနဲ့ပတ်သက်ပြီးတန်တွေရဖြစ်တာ။အဲ့ဒါလိုသလိုရှိရင်ဘာလို့ယူရမှာလဲ။ဝုဇူပြတ်တော့ယူရမှာပေါ့။တော်ဝုဇူချိန်တင်ပြီးဝုဇူပြတ်သွားတာကိုနော်ဘာနာအန်နယကိန်ဝဟွာလဟာသဖလီယတသဟ္ဟောဝုဇူပြတ်သွားပြီ။အဲ့ဒါဝုဇူပြရတော့မယ်။ เนาะอัจฉะ่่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  မိန်နုံမူရဲအီသာရှက်ကအဟာဒုကွန်ဖီဆောလာတီဟီဒူဒူတရားကဝူးပြတဲ့အခါမှာနော်သူဝူးပြတဲ့အခါမှာတန်တိယဖြစ်လာတယ်ဆိုလို့ရှိရင်သုံးရကားဝူးပြလိုက်တာလားလေးရကားဝူးပြလိုက်တာလားတန်နရဖြစ်လာရင်ဖလီယသရဟီရှက်ရှက်ကုဆုံပြီးတော့သူယက ीन ပေါ့နော်ကျင်းတည်တဲ့စိတ်ခံစားချက်မှာဘာကအတီဖြစ်တယ်လဲပို့ပြီးတော့ကျင်းတည်တဲ့အဲ့ဒါကိုအတီယူရမယ်နော်အဲ့တော့ဒီ อัชฌ์่่่ र, ่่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  باول ما يؤكل لحمه وراسه ومني العدمي طاهر اتا สาလိ uh uh ုရတဲ့တရိစ္ဆန်ရဲ့ဂျင်ငယ်ဂျင်ငယ်ဆိုတာမသိဘောတေးပေါ့နော်ဂျင်ကြီးမပါဘူးနော်ဂျင်ကြီးကတော့နတ်ဂျစ်ဂျင်ငယ်ကိုပြောတာနော်ဘာဝလူဘာဝလွန်ဆိုတာကဂျင်ငယ်ဘာဝလူမာယုကာလလဟမူဝရာသုဟူအဲ့တော့အတားဆားလိုရတဲ့အကြောင်းဥမာကလအုတ် ကတလုဆာလိုရရတဲ့အကောင်ဆုံးကလအုပ်ရေနွားရေဗောနောကလအုပ်ရေနွားရေဒီစိတ်ဗောနောသူတို့ရဲ့ကျင်ကျင်ကျင်ငယ်ကတတ်နေတဲ့တတ်နေဆိုတာကတခါတရံမှာကိုယ်ရအဝတ်စားပုံမှာပေနေလို့ရှိရင်ပြဿနာမရှိဘူးဗောနောအဲ့ဒီဝတ်စားဥပြီးတော့ဥဥပြုတ်လို့ရတယ်ပြီးတော့ဝါမန်နိယုလအာဒမီယိ လူတိုင်းရဲ့တုတ်ရည်ဒီလဲသွားဟင်တတ်နေတဲ့တတ်နေဆိုတာက najis အဲညစ်ညစ်ပေတဲ့အရာမဟုတ်ဘူးเนาะဆိုလိုတာကအဲတတ်နေဆိုတာတခါတရံမှာကိုယ်ကမသိဘဲနဲ့အဝတ်မှာကပ်နေတာပြေတနာမရှိဘူးဆိုလိုတာကเนาะတတ်နေဆိုတာကကိုယ်ကတွားပြီးတော့အဲခြင်ခိုင်းတာစားခိုင်းတာဆိုလိုတာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့ဒီအတားဆားလို့ရတဲ့အတားဆားလို့ရတဲ့အရာရဲ့ဒီ ကျွန်တော်ကျင်ငယ်ပေါ့နော်သူစွန့်တဲ့သေးပေါ့နော်သေးပေါ့ကျင်ငယ်ပေါ့အတန်နေဆိုတော့ထောက်ထားတာတခုကဟဲ့လာကျွန်တော်တို့မွတ်စလင်ဂျန်တော်မြတ်ထဲမှာဟာဒီသ်နံပါတ်360မှာလူတစ်ယောက်ကအမျိုးသားတစ်ယောက်ကတမန်တော်မြတ်ကိုမေးတယ်ဆိုပြီးတော့ဂျာဘီပင်းဆတ်မိုရာဒီယ္လာလာဟူအန်ဟူကဆင်မြန်တယ်အန္နာရဂျူလန်ဆာလာရာဆူလလာဟ်ဆလ္လာလာဟူအလัยဟီဝဆလမ်အမျိုးသားတစ်ယောက်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုမေးမြန်းခဲ့တယ် အာအာတဝဒ်ဒါမင်လူဟူမလ်ဂနာမီဒီစိတ်တားစားလို့ရှိရင်ဝုဇုပြက်လာဝုဇုလောက်ရမှာလားတမန်တော်မေးတာတမန်တော်မေးကကာလာမိုင်နောမူရ်အင်ရှိတာဖတဝဒ်ဒါဝအင်ရှိတာဖလာတာတဝဒ်ဒါအတီလူရှိဝုဇုလောက်လဲမလောက်ရှင်လဲမလုံနဲ့ရတယ်ဝုဇုမပြက်ဘူးပေါ့ဆိုလိုတာကလောက်လို့လဲရတယ်နော်ဝုဇုဆိုလိုတာကစိတ်တားစားလို့ရှိရင်ဝုဇုမပြက်ဘူးဆက်လက်ပြီးတော့သူကမေးတယ် አታወደው ሚልሁም ኢቢሊ ካለኡ አታ ဆိုင်ရော ወዱ လောက်အောင်လာ ወዱ ပြက်လာပေါ့เนาะတမန်နမေကကာလနအမ်က ለኡ အတာကိုဆိုင်ရောဝုဇူပြက်တယ်ဒါပြီးခက်တဲ့နိုင်ငံသားမှာကျွန်တော်လေ့လာခဲ့တယ်เนาะဒီနဝဝကိဒူလ်ဝုဇူဝုဇူကိုပြက်စေတော့အချက်များတယ်မှာက ለኡ ရေအတာဆားလိုက်တာနဲ့ဝုဇူပြက်တယ်เนาะဒါဟာဒီဒါအထောက်ထားကာလနအမ်တမန်နမေကဟုတ်တယ်က ለኡ အတာဆိုင်ရောဝုဇူပြက်တယ် အာရမ်ပညာရှင်မျက်မှောက်အကွဲလေးဖြစ်တယ်ဆိုတော့ကျွန်တော်တို့ကြည့်ခဲ့တယ်နော်တိုးတော့အကောင်းဆုံးဝုဇုလုပ်လိုက်ပါနော်ဒါဟာဒီတော်ကဒါမန်ဂန်တဲ့ဟာဒီတော်အဲ့တော့တမန်နမေကထိုမျိုးသားကိုမိတ်တော်မူတယ်ကောလနာအမ်ဟုတ်တယ်ဝုဇုပြည့်ပြီးဖတာဝတ်တာမင်လူဟူမီလ်အီဘီလီနော်ခလောအူအတာစားလိုက်ရင်တော့ဝုဇုလုပ်လိုက်ပါဆိုပြီးတော့ကုရမေကသူ့မိတ်နေတခါတော့ဆက်လက်မေးတယ်တမန်နမေကိုအိုစလီဖီမာရဘီဇီလ်ဂနမီစိတ်လောင်တဲ့စိတ်ချမ်းတဲ့မှာပေါ့နော်ကျွန်တော်အဲ့မှာဝုပြုလို့ရလားတဲ့ စိတ်ချမ်းတဲ့မှာဝှပြူလို့ရလားတမန်နမက်ကနာအံဝှပြူလို့ရတယ်။အဲ့တော့တမန်နမက်ကသူ့ကိုစိတ်ချမ်းတဲ့မှာဝှပြူတယ်ဆိုတော့အဲ့ဒီစိတ်ချမ်းတဲ့မှာစိတ်ရဲ့မစင်ရဲ့ဒီသေးရဲ့ပေါ့နော်ဒီကျင်ငယ်ရဲ့မကင်းမှုလေနော်တနည်းအားမတော့ရှိနေမှာပဲပောက်ထားမှာပဲအဲ့တော့တမန်နမက်ကဝှပြူပိုင်တယ်လို့သူ့ကိုမိတ်နေအဲ့တော့ဒါကပေါ့ညွန်လာလဲဆိုလို့ချင်းဒီဟန်ဒီရောကအဲစိတ်ရဲ့ဒီကျင်ငယ်ပေါ့နော်သေးဒီတန့်နေသွားဟေးဖြစ်တယ်ဆိုတော့အထောက်ထား တာဘီလည်းဆိုတော့ကျွန်တော်တို့ကင်ခိုင်းတာ၊တွားတောက်ခိုင်းတာမဟုတ်တော့တော်တော့တခါတင်ရမှကိုယ်ဝတ်တယ်။ညညပင်းနေထိနေစွန်းနေတာဘာပြေတနာမရှိဘူးဆိုတော့ဆိုလို့ချင်းဖြစ်တယ်နော်။အဲ့တော့တို့ကဆက်လက်ပြီးတော့មေးတယ်ကလာအိုဆာလီဖီမဘာရီကီအီဘီလီကလအုတ်ချံပါတော့ကျွန်တော်ဝုပ်ပြူလို့ရလားတဲ့။တို့ကတမန်တော်မြတ်မေးတယ်။တမန်တော်မြတ်ကမိတ်လုံးမှုတယ်လားကလအုတ်ချံမှာတော့ဝုပ်မပြူရဘူးတဲ့။အဲ့တော့ဒီဟိုက်ဒင်တော့ကိုကြည့်ချင်းအပြင်ကျွန်တော်တို့ဒီအာအတားဆားလို့ရတဲ့ဒီ ဒီအတ္တရိသမုနောတရိသင်္ရည်ဒီကျင်ငယ်ကတတ်နယ်ဆိုတာကျွန်တော်တို့သိရတယ်။ကောင်းပြီဒါစိတ်နဲ့ပတ်သက်တာကလအုပ်ကြတော့ရောကလအုပ်ရဲ့ကျင်ငယ်ကတတ်နယ်ဆိုတဲ့အထောက်အထားကိုရှိပါသလားရှိပါတယ်အထောက်အထားနော်ကလအုပ်ရဲ့ကျင်ငယ်ကတမတမနမေကတောက်ခိုင်းတယ်နော်အုစုတစု အဲ့တော့ကျွန်တော်ဟာဒီသောတပုတ်ကြည့်ကြရအောင်အန်းနက်အစ်ဘ်နူမာလစ်ရာဒီယ္လာလာဟူတာအာလာအန်ဟူစင်မြန်းတဲ့ဟာဒီသောဒါဟာဒီသောမင်္ဂလာတဲ့ဟာဒီသောဖြစ်တဲ့အယ်ပိုင်ဟာကီဂျန်လည်းဒီဟာဒီသောကိုဖော်ပြထားတယ်အစ်ဘ်နူအစီကလည်းဒီဟာဒီသောကိုစင်မြန်းထားတယ်အဲ့တော့ဒီဟာဒီသောကအာလူတဇုကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ထံတို့မဒီနာမြို့ကိုရောက်လာတယ်နော်မဒီနာမြို့လာကြတယ်လာကြပြီးတော့ သူကမဒီနာမြို့ရဲ့ဒီ ఫజిత ဝ ుహా జౌన్ မို့ဒီ။ يعني ئۇਦুনা မတဲ့ကြမတဲ့တော့ဒီလိုလိုရဲ့ဝမ်ယောဂါဖြစ်လာကြတယ်ဝမ်ယောဂါ။အဲ့တော့တမန်နမိတ်ကသူတို့ကိုမဒီနာမြို့ပြင်ကိုတွားလိုက်အဲ့မှာမွ슬င်များရဲ့ပိုင်ဆိုင်တဲ့ဇကာဟာပေါ့နော်အဇကာတုတာနာဂျီနဲ့ပိုင်ထားတဲ့ကလအုတ်ခြံရှိတဲ့အဲ့ဒီမှာတွားပြီးတော့အဲ့ဒီကလအုတ်များရဲ့ကျင်ငယ်ကိုကလအုတ်သေးကိုတွားတောက်ကြပေါ့နော်။သူကယောဂါ အဲ့အတွက်အဲ့ဒီဝမ်းယောဂာအတွက်ပေါ့နော်ဆေးဖြစ်တယ်ကလအုပ်ရေးတေးကကလအုပ်ရေးကျင်ငယ်ကအဲ့တော့တမနာမေကတို့ရို့ကိုအဲ့ဒီမှာတွွားပြီးတော့ကလအုပ်ရေးကျင်ငယ်ကိုတွွားရောက်တောက်ခိုင်းကြတယ်เนาะအဲ့ကျင်ငယ်ကိုတောက်တယ်ကလအုပ်နို့ကိုတောက်ခိုင်းကြတယ်ဖဆာဆယ်လူတို့လည်းထွက်တွွားပြီးတော့အဲ့ဒီမြို့ဘီမဒီနာမြို့ပြီးမှာကလအုပ်ချမ်းမှာတွွားပြီးတော့ကလအုပ်ရေးကျင်ငယ်နဲ့ကလအုပ်ကလအုပ်နို့ကိုတောက်လိုက်ကြတယ်ဖဖာအယ်လူဖဆဟူဖဆဟူ จำมารอดญาติโตดรพวกเราเจซูแกมไปรออิสลามดานากูอิรตะดดุอานิลอิสลามอิสลามกูสุนนุပြီးတော့เนาะสุนนุပြီးတော့สั่นจีนပြီးတော့ไอ้กะละอูจ้องเนี่ยดูตัวตัดဖြတ်ไล่ญาติตัดဖြတ်ไล่ญาติตัดဖြတ်ไล่ญาติပြီးတော့กะละอู ડી ကိုแล้ตัวพวกเราหาล่ะอีอยู่ญาติบ่เนาะโตคํามาดิมานะมุซัลลัลลอฮุอะลัยฮิวะสัลลามกาตัวพวกกูหลูซะฮับ တော်ကအကျိုးစေလို့ပြီးတော့သူတို့ကိုပစ်တန်အခတ်စီတော်မူခဲ့တယ်။အဲ့တော့ဒီဟာဒီတော်မှာအတိကကျွန်တော်တို့ကဗာလဲကလအုပ်ရဲ့အကျင်ငယ်နဲ့เนาะကလအုပ်တို့ကလုံတော့တော့ဒါကျွန်တော်တောက်တယ်ချက်တောက်ကြကျင်ငယ်ကယောကကုတကုတာပေးတယ်เนาะအဲ့တော့တမန်နမေကဟာရမ်ဖြစ်လို့ရှင်ဟာရမ်နဲ့ပဲတော့ဘယ်အရာနဲ့မှစေးမစေးအဖြစ်အသုံးပြုလို့မရဘူး အမှတခ <IS AMA ų> <sa id ly> <sa> ျို့အည့်အည့်နာဝုဇ်ဘီလာအည့်အေးသေစာတောက်ချင်းဈေးဖြစ်တယ်ဆိုပြီးတော့အည့်အည့်သေစာကိုဈေးဖြစ်နေတောက်ကြတာအစ္စလာမ်ကြတော့မဟာရမ်မှာဘယ်တော့မှဈေးဝါမဖြစ်ဘူးအဲ့တော့ဒီကလအုတ်သေးကိုတမန်မေကတောက်ခိုင်းနေဆိုတော့ကဟာရမ်မဖြစ်လို့ပို့ဟလာနော်ယောကာရှိလို့ရှင့်တောက်လို့ရတယ်အဲ့တော့ဆိုတော့ဒါကဒီအတားဆားလို့ရတယ်တရိတ်ဆန်နေရဲ့အဲကျင်ငယ်ဒီသေးဒီတန့်နေပို့နော်တန့်နေနော်ပြီးတော့ဝမ်မန်နီယူလအာဒမီတာဟီရ် မနီယုတ်မနီယုလ်အာဒမီမနီယုလ်အာဒမီဆိုတာကအာဒီလူဒါတောင်လူဒါတုတ်ရေပေါ့เนาะတုတ်ရေဒီလည်းတတ်တယ်၊သွားဟေဖြစ်တယ်။တိုးပုံနဲ့သွားဟေဆိုတာကတို့အတက်တယ်တခါတိုင်းမှာအဝတ်စာမဆွန့်ထင်ပြီးတော့ဦးပူးပြီမင်ဒါပိုင်တယ်เนาะ။ဟိုဆာလာဘာမှပြဿနာမရှိဘူး။တိုးတော့အဲ့ဒီမနီကိုမနီကိုကျွန်တော်တို့ကဆေးကြောဖို့ယာရွဲ့မုစတာဟပ်ဖြစ်တယ်ပေါ့เนาะ။မနီတုတ်ရေကိုဆေးလိုက်ပို့လာတယ်။ အာမူစတာဟပ်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကမနီဆိုတာဗာလေတုတ်ရေဘာဒီမြန်မာလူပြောတာတုတ်ရေပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအာအဲ့လိုအည်အည်ကြီးထွက်တာ၃မျိုးရှိတယ်နံပါတ်1ကအလ်ဝဒိဝဒိကျွန်တော်ဝဒိရှိတယ်မနီရှိတယ်မဇီဆိုတာရှိတယ်ဝဒိဆိုတာကအည်ပြစ်ပြစ်အဖြူအည်ပြစ်တမျိုးတို့ကကျင်းငယ်စွန့်ပြီတော့မ ถွက်แต่อมูะะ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  ไอ้ဒီမျိုးဖြစ်တယ်အများပြင်ကျင်ရွှံ့ပြည့်တဲ့နောင်မှာထွက်တယ်တို့อ่ะยากษေเนี่ยบางมาปัดตัดชินไม่ศิบุเนาะอဲတော့อีแกโรတော့วดิถွက်ลงชินวูดูเบ้ปิอยู่อ่ะเรวูดูเบ้เป็ดอ่ะอีชูเสียไม่รู้วูดูเบ้เป็ดเนาะだวดิလို့ขอတယ်နောက်ตะမျိုးกามณีมณีရာดาตုပ်ยีဗောเนาะมณีရာดาตုပ်ยีဒါยากษေจองถွက်เนี่ยตုပ်ยีที่ตုပ်ยีกาจนเราะดีอ่าမျိုးปွားสีเต တော့ရေပေါ့เนาะဒါကတော့ရေလက်ချိုးရမလို့ဝုစုလက်ပြတ်တယ်ဝုစုလက်ပြတ်တယ်အဲ့ဒါမဏိလို့ခေါ်တယ်နောက်တစ်မျိုးကမဇီမဇီယံကြရေအကြီးပေါ့နော်တို့အဲအကြီးအဲအာရာကာစိတ်ရဲ့အစမှာတို့ကထွက်တဲ့အကြီးတွေမျိုးအဲ့ဒါကတော့ဝုစုရေချိုးဆရာမလို့မဇီကနော်မဇီကရေချိုးဆရာမလို့ဝုစုတော့ပြတ်တယ်အဲ့တော့ဝဒိနဲ့မဇီကဝုစုပြတ်တယ် မနီယွန်းဆိုလို့ရှိရင်မနီမနီကဝုစုလို့ပြတယ်ဝုစုလို့ပြတယ်ရေးချိုးရမယ်ပေါ့နော်အဲ့တော့ဒီအာဒမီလူသားရဲ့အာမနီယွန်းတောက်ရည်ကတတ်တယ်เนาะတတ်တယ်အတတ်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကမနီเนี่ยဖန်အလ္လာရှိမကကျွန်တော်တို့ကိုမနီမနီเนี่ยဖြန်စီလာတယ်နော်ကျွန်တော်တို့ကတတ်တယ်လေအဲ့တော့တကယ်လို့မနီကမတတ်ရင်ကျွန်တော်တို့ကမတတ်တဲ့အကောင့်ကြီးဖြစ်နေတော့နော်တတ္တဝါကြီးဖြစ်နေမှာပေါ့နော်မနီကတတ်တယ်တော်တော်လေး ဒီအလ်ဖူခာဟာအူပညာရှင်များထံမှာအကွဲလွဲတော်ရှိကြတယ်နော်ဒီမဇီယွန်တောက်ရီပေါ့နော်လူဒါလူဒါရဲ့တောက်ရီပြောတယ်နော်တစ်ရိဆန်ရဲ့တောက်ရီမပေါ့လူဒါရဲ့တောက်ရီတန့်တလားမတန့်ဘူးလားเนี่ยပတ်သက်ပြီးတော့အကွဲလဲရှိကြတယ်အီမမ်ဒီရှာဖီမဇဟပ်ရှာဖီီထံအီမမ်အစ်မအာမတ်ဘူဟမ်ဘလီရှာဖီီနဲ့မဇီဘစ်မဇဟပ်ဟမ်ဘလီရှာအ်ရှာဖီနာအလ်ဟမ်ဘလီမြတ်ထံမှာ အတော့ရေကတန့်တယ်တောဟိရ်တောဟိရ်เนาะဒီရှာဖီအဟမ်ဘရီသမတ်တယ်မာလီကီဟနာဖီသမားကတောက်ရေကနတ်ဂျစ်မတန့်ဘူးတဲ့မတန့်ဘူးတို့တော့ဒီအတီးတီတော့အထောက်ထားရှိကြတာဗောနော်အတီးတီအထောက်ထားရှိကြတယ်အာတို့တော့ဒီ အဲတန့်တယ်ဆိုတော့ထောက်တာပို့ပြီးတော့ခိုင်လုံးနေပို့ပြီးတော့အခိုင်လုံးနေเนาะအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီဆေကြောဘုရားတော့မုစဟာဖြစ်တာပေါ့เนาะဥမာအဝတ်ထဲမှာကိုကဒီနာဝုဇူဘီလာအဲဒီမဏိပေးနေတယ်ဆိုလို့ရှိရင်ကျွန်တော်ကဆေကြောဘုရားလည်းမုစတာဟပ်တခါတည်းကမဆေကြောမိဘူးဟလာဝုဇူမှတုတ်ရေကပ်နေပြီးမှကိုကဝုပြူးမိတယ်ဆိုလို့ရှိရင်ဒါမှဒါကဘာမှပြဿနာမရှိဘူးเนาะအဲ့တော့တန့်တယ်ဆိုတော့ မဇဟပ်ရှာဖီအီဟမ်ဘလီမြတ်ထံမှာကတော့သူစေချောခြင်းညီမစတာဟ်ပေါ့နော်သူကတတ်နဲ့တော့ဟဲ့နော်စေချောခြင်းအဲ့တော့ဘူခါရီနဲ့မုစလင်ကျမ်းတို့ထဲမှာဟာရီတော်တပုတ်လားရှိတယ်အိုင်ရှာရာဒီအလ္လာဟ်တအာလာအန်ဟာတမန်တော်မြတ်အကျင့်အရအိုင်ရှာတခင်မသည်အန်နဟကနာတဂ်ဆီလုလ်မနီယ်မင်ဆော်ဘီရာစူးလလဟ်ဆလလာလာဟူအလัยဟီဝဆလမ်အတမန်တော်မြတ်ဆလလာလာဟူအလัยဟီအဝုထဲမှာရှိတယ် အဲပေဂျန်နေတဲ့တုတ်ရီကိုဆေးကြောပေးလိရှိတယ်ဆိုပြီးတော့ဘိုခော်ဒီနားဟာဒီရောမလားရှိတယ်အဲ့တော့အဲမဇီတုတ်ရီဒီတန့်နေဟာလာကျွန်တော်တို့ဆေးကြောခြင်းနေမစတဟပ်ပေါ့နော်မဆေးကြောမိဘူးကိုတခါမမြင်ဘူးတော့ဆိုလို့ရှိရင်လည်းဒါပြဿနာမရှိဘူးတ í လို့ရှိရင်တော့ဆေးကြောလိုက်တာဒါအကောင်းဆုံးပေါ့နော်꿰လွဲရနေပြီးတော့ကျွန်တော်တို့ကင်းတော့တာပေါ့နော်အဲ့တော့ဒါကျွန်တော်တို့လူတိုင်းရဲ့အဲတုတ်ရီလူတိုင်းနော်လူတိုင်းအပေးပြောတာနော်သရီစံတို့ဘာလို့ရဲ့တုတ်ရီမှာပါဘူးလူတိုင်းရဲ့တုတ်ရီဒီ တာဟိရတတ်နေဆိုရဲဆိုရဲအချက်ကိုကျွန်တော်ကသိရှိတဲ့နေနော်အဲ့တော့ကျွန်တော်တို့ကလူတိုင်းလူတိုင်းဟာတောက်ရီမီ not to fatin not to fan ကနေပြီးတော့လှမိတ်ကကျွန်တော်ကိုဖန်ဆင်းတော်မူတာလားကျွန်တော်ကတတ်တာပေါ့ကျွန်တော်မတန်ဘူးပြောလို့ရှိရင်ကျွန်တော်ရဲ့မူရင်းကမတန်ဘူးဖြစ်တဲ့ Nazi ဖြစ်သွားမှာပေါ့နော်အဲ့တော့ဒါအချက်နံပါတ်3ပေါ့နော်အချက်နံပါတ်3ကအသားစားလို့ရတဲ့သတိဆန်တဲ့ကျင်ငယ်ပြီးတော့လူသားရဲ့တောက်ရီတီအတန်တွေတာဟိရပေါ့နော်ဒါနံပါတ်3 نبلي إتشاكا المسألة الرابعة نبلي إذا شك المسلم في طهارة ماء أو نجاسته بنى عن اليقين وهو أن الأصل في الأشياء طهارة أكو جارة جينة بدبيرو تنديها بشدة جينة بدبيرو تنديها بشدة رو كوا وذبيرو مي إلي جيا تنلا ما تنلا တဲ့တဲ့ရေလားမတက်တဲ့ရေလားလားအဲ့ဒီရေကတန့်တလားမတန့်ဘူးလားဆိုတာနဲ့ပတ်သက်ပြီးတော့တန်တေးရဖြစ်တာเนาะအဲ့တော့အဲ့တူတန်တေးရဖြစ်ပြီဆိုလို့ရှိရင်ခုနကိုယ်ရဲ့ဝုစုရှိသေးလားမရှိတာမရှိဘူးလားဆိုတာနဲ့ပတ်သက်ပြီးတော့တန်တေးရဖြစ်တယ်လွဲပဲကိုကအလယက ीन ဘယ်ဘုံမှာကိုကျိန်းတည်သလဲအဲ့ဒီဘုံမှာကျွန်တော်ကအတိအယူအမယ်เนาะဘယ်ဘုံမှာကျိန်းတည်သလဲရေကဥမာတို့ကအယောင်နဲ့မပြောင်းဘူးဘောเนาะအထိကအယောင်ရဲ့ အန <an> ံ့ရေအရတာဒီတုံးညူအအောင်ဆိုတာကတကယ်လို့အဲ့ဒီရေထဲမှာနှက်ဂျစ်နှက်ဂျစ်ညစ်ညစ်ပေတဲ့ဥမာဖြစ်မဆင်တော့ဘာလို့ဗောနမဆင်ဆိုအောင်ထွက်တယ်အနံ့ရှိတယ်တို့မို့ရေရအရတာပြောင်းတယ်ဒီတုံးခုတစ်ခုမှမပြောင်းဘူးဆိုလို့ရှိရင်ရေရတန့်နေနေတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ရေရငကူတဲ့အလောရှိမဲ့ကငကူတို့ကမူရင်းဟာတန့်တာဥရေကเนาะငွေရိုးဟဟလာဒီပြင်လေရေရေတွင်းရေတို့နင်းရေတို့ ဒီရမူရင်အချောင်းရေတို့စမ်းရေတို့ဒါဒီအလုံးမူရင်အတွက်တန့်တန့်နေအဒီမူရင်ကတန့်တန့်နေရေဖြစ်ဒီအတွက်ကိုကဒီရတန့်လာမတန့်လာဘူးလားဒီရကတန့်သလားမတန့်ဘူးလား ਨੇ ပတ်သက်ပြီးတော့ကျွန်တော်တို့ကတန်တရားဖြစ်တယ်ဆိုလို့ရှိရင်တန်တရားဖြစ်နေတာပဲရှိနေတာเนาะအဲ့ဒီရကအယောင်လဲမပြောင်းဘူးညစ်ညစ်ဒီနဂျစ်ပေါ့เนาะညစ်ပေတဲ့အရာရဲ့အယောင်လဲမတွေ့ရဘူး no naji soon matan dai ya ye anan le ma ya bu no eh tu ye ya da le ma pyan raw bu so lo shin da ye tan le lo be ma yu wa me no a thaut tha ba le khuna chan lo eh abdullah bin zaydi ye hadith radiyallahu anhu tu ye hadith a thaut tha ba no eh amuda ti ya ka tamannami sallallahu alaihi wasallam tamala pi lo tu wa la me mian ne no tu wu pyu de ka ma wu su pye la ma pye la na patat pi lo tamannu tamannu be ka la yan sarif ati ma le ne hatta yasma satan au yadidarihan e, atan atan majamachine anamayamachine salat as-salatu ko maphet lai ne de a lo thone nai dai mae chano lo ga ku wulu pyu do mae yi ne patat pi do tandiya phit da tandiya phit da o khu wa ga not a kei mya yi ya long wa nyit pe ni de a the ma hla di najis bo no ma tan ne a ya de khu cha a ni da o mi ni ba de ye ni mi ni ya bi so lo shin do da yi ya ma tan no aung le no ရေအအရေ <an> ာင်ပြောင်းလာတယ်ကြာနေတာတော့เนาะသူအအရောင်ဒီတုံးခုတုံးခုတည်းအရတခုခုပြောင်းပါเนาะအနံ့တို့မအအရောင်တို့မအရတာပြောင်းပါဟိုမူရင်ရေရဲ့တန့်ရှင်နေမူရင်ပေါ့เนาะမူရင်တို့ရဲ့တန့်ရှင်မှုကပြည့်ပြည့်သွားတယ်အဲဆိုးဆိုရှင်ရေမတန့်တော့ဘူးအဲ့တော့အကေရဲ့အဲ့လိုရေနဲ့ပတ်သက်ပြီးတော့တန်တရားဖြစ်တယ်เนาะရေတန့်လာမတန့်ဘူးလာတန်တရားဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီရေကို တုံပ <ess Anyway, S 3> okay. the so, ြ needs needs ူမနိုင်တယ်เนาะသူကဘာမှအချင်းလက္ခဏာမပြောင်းဘူးဆိုလို့ရှိရင်ဒါမဇပ်လီခုလုံးမှာအကွဲလည်းမရှိဘူးเนาะဟန်နဖီမှာဗောမာလီကီမှာရှာဖီမှာရူဟံဘလီမှာအားလုံးဟာတညီတညွတ်တယ်အကွဲလည်းမဖြစ်ကြဘူးဒါအချက်နံပါတ်၄เนาะရေရဲ့တန့်တလားမတန့်ဘူးလားဆိုတာ ਨੇ ပတ်သက်ပြီးတော့အကွဲလည်းဖြစ်တယ်အာဒီဒီတန်တရားဖြစ်တယ်ဆိုလို့ရှိရင်ဗောเนาะတန်တရားဖြစ်တယ်ဆိုလို့ရှိရင်ရေရဲ့ရေကတန့်သလားမတန့်ဘူးလားကိုဝူစုပြူမဲ့ရေ တန့်တယ်အမတန့်ဘူးလားเนี่ยပတ်တတ်ပြီတန်ရဖြစ်လို့ရှိရင်ยีမတန့်တဲ့အយ៉ាងလည်းမတွေ့ရဘူးအနံ့လည်းမရဘူးဟုတ်လားဒီအရတာလည်းမပြောင်းဘူးဆိုလို့ရှိရင်ဒါยีတန့်တယ်ပဲမှယူပါမယ်เนาะနောက်ဆုံးအချက်အချက်နံပါတ်5ကอีသ်ตะဘဟမွန်တာဟီရွန်ဘင်ဂျီစင်အကေတန့်ရှင်းတော့ยีတာဟီရွန်တန့်ရှင်းတဲ့ยีကညစ်ပေတဲ့ยีနဲ့နည်းနည်းကပ်ဆင်စင်ဖြစ်နေလား အဲ့တော့အဲ့လိုခက်ဆင်းဆင်းဖြစ်နေဘယ်လိုလုပ်မလဲတတ်ရှင်းတော့ရေရမတက်တဲ့ရေနဲ့တို့ကခက်ဆင်းဆင်းဖြစ်နေတာဗောနောပြီးတော့အဲ့ဒီရေထဲမှာကျွန်တော်တို့ကအက်ဂျီမတက်တဲ့ရေလည်းမတွေ့ရဘူးဘာမှမတွေ့ရဘူးတိုးတော့မတန့်တလို့ဖြစ်နေတဲ့အဲ့ဒီရေရဘယ်လိုလုပ်မလဲကျွန်တော်တို့ဦးသူပြုပိုင်ပြုလို့ရတယ်အဲ့ဒီရေနဲ့ဆိုးတော့ကတခြားရေလည်းမရှိဘူးဗောနောတခြားရေတန်တရားမရှိတဲ့ရေရှိတယ်နော်တန်တရားရေမရှိတဲ့ရေသုံးဗောနောတိုးတော့တခြားရေလည်းမရှိဘူးဒီရေပဲရှိတယ် ဆိုလို့ရှိရင် fa'innahu yataharra အဲ့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဘာလုပ်ရမလဲ yataharra လို့하면 yataharra ဆိုတာကကျွန်တော်တို့ကစူးစမ်းရမယ်เนาะစူးစမ်းပြီးတော့ဒီကဟလာတခုခုများကြာနေလားမကြာဘူးလားမကြာဘူးဆိုလို့ရှိရင်เนาะဒါရေတက်နေပဲမှတ်ယူเอาမှာပေါ့နော် wa yataṭahharu bimā yaghlibu 'alā ẓannihī အဲ့တော့ ကိုအဲ့လိုတေချာစူးစမ်းပြီးတော့လေ့လာပြီးတော့အော်ဒါရေတန့်ပဲတန့်တယ်ဆိုလို့ရှိရင်လို့ဆိုလို့ရှိရင်ရေတန့်တယ်ပို့เนาะတေချာလေ့လာပြီးတော့မှအငှိကြည်တစုံနေရနတ်ကြီးတွေ့မှာဆိုလို့ရှိရင်ရေမတန့်ဘူးအဲ့လိုပေါ့เนาะအဲ့လိုမှတ်ယူပါမယ်ပေါ့เนาะအဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီရေတန့်ရှင်တော့ရေကမတန့်တဲ့ရေ ਨੇ စင်တူနေတဲ့အခြေအနေမျိုးမှာစင်တူနေတဲ့အခြေအနေမျိုးအဲ့တော့ကျွန်တော်တို့ကဝုစုပြုရမယ်ဆိုလို့ရှိရင် ဒီအချက်၄ကိုကျွန်တော်တို့ကအာတိရှိထားရမှာဖြစ်ပါတယ်ဟွန်းနံပါတ်၁ကကျွန်တော်တို့ဒီနေ့ငါးချက်ဗောတိကနော်ငါးချက်အချက်နံပါတ်၁ကဝူသူပြုတ်ပြီးတော့မှဝူသူပြက်လာမပြက်ပူလာနေပတ်သက်ပြီးတန်တရားဖြစ်လို့ရှင်ဟဲ့လားမသေးချာဘူးဆိုဆိုရင်သူကယကိန်းကိုကချင်းတည်တယ်ကိုကအဲ့ကိုရဲ့ဒီဝူသူပြုတ်ထားတယ်ဆိုတော့အပိုင်းကပို့ပြီးတော့ရိုင်ခင်းတော့များလို့ရှင်ကိုဝူသူပြုတ်ထားတဲ့အတွက် န no? ော်우စုရှိတယ်လို့ပဲမှတ်ယူပါမယ်။နံပါတ်၁။နံပါတ်၂ကအဲ우စုပြတ်သ no? ွားပြီဆိုတေ no? ာ့ကျိန်းနေတယ်။ပြီးတော့မှ우စုရှိနေတဲ့ထင်းနဲ့တန်ရះပြင်တာ우စုပြတ်ပြီလို့ပဲမှတ်ယူပါမယ်။သူကကျိန်းနေတယ်ပဲဟာ우စုပြတ်ပြီဆိုတော့ကျိန်းနေတာများတာ우နော်။အချက်နံပါတ်၂။အချက်နံပါတ်၃ကအသားစားလို့ရတဲ့တိရစ္ဆာန်ကလအုတ်၊စိတ်၊နှွားပေါ့နော်။သူတို့ရဲ့ဒီသေး၊ပေါ့လုံကနော်ကျင်ငယ်ကတတ်တယ်ပြီးတော့အဲလူသားရဲ့မနီတုပ်ကြီးကတတ်တယ်နော်။ဆိုလိုတာကကိုယ့်ရဲ့ အိုးစာမပြေကျံလို့ရှင်ဝသူဒီဆွာလာဝူပြုမိပြီဆိုလို့ရှင်ဝဆွာလာပိုက်နေပြဿနာမရှိဘူးเนาะအချက်နံပါတ်၄ကရေကိုဝသူပြုတော့မဲ့ရေနဲ့ပတ်တက်ပြီးတန်တေးရဖြစ်တာเนาะတန့်သလားမတန့်ဘူးလားနဲ့ပတ်တက်ပြီးတော့ဒါကိုကစူစံလေးလာအမိပေါ့เนาะယက ीन ရေရအတွဲမူရင်းကတန့်ဒီတန့်ဒီအတွေ့ပေါ့เนาะအဲ့ဒီရေထဲမှာနတ်ကြီးစီအယောင်လည်းမတွေ့ရဘူးเนาะနတ်ကြီးဆိုတာက เอออ ኘት จีปอนเนาะอจีอ ኘት จีแล้วยาวแล้วไม่တွေ့อ่ะบุเอ่ออนั่นแล้วไม่อยากบุอย่าที่อย่าตาแล้วไม่เปียงมุဆိုလို့ရှင့်အဲ့ဒီရေအတန့်ပဲကျွန်တော်ကမတ်อยู่ออกมาဖြစ်တယ်အဲ့ဒါလို့ပဲအချက်နံပါတ်4နံပါတ်5က4เนี่ยเนเน่คัดเส้นเส้นเลยปอนเนาะနံပါတ်5จ้ะတော့ดูอ่ะตั้นเย่ตั้นနေတယ်ตั้นเนี่ยดูတော့ดูอ่ะမตั้นနေရင်เนี่ยตောပြီးတော့เนเน่ซินตูထင်းยาวထင်းมาปอนเนาะซินตูยိုးมาဖြစ်ဖြစ်နေတာဖြစ်နေတဲ့ချိန်မှာလည်းအဲ့လိုပဲကျွန်တော်က ဆူဇန်တေချာဆူဇန်လီလာမှာအဲ့ဒီရေကိုတေချာဆန်းစစ်ရမယ်เนาะဆန်းစစ်ပြီးတဲ့နောက်ပိုင်းမှာမှကျွန်တော်တို့ကနတ်ကြည့်အညစ်အကျေးရဲ့ဒီအချင်းလက္ခဏာဘာမှမတွေ့ရဘူးဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီရေတန့်တယ်လို့ပဲကျွန်တော်တို့ကမှတ်ယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီရေတန့်လားမတန့်ဘူးလားเนี่ยပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဝူစုပြုတဲ့အခါเนี่ยဆက်နွယ်နေနေတွေအတွက်เนาะဝူစုပိုင်တော့မှာ ဝူပြူချင်းနဲ့ဆက်နေနေဒီလိုဝူစုပြုဝူလူပိုင်မှာဆွာလာဝူပြူမှုကပိုင်မှာဖြစ် đi အတွက်ဒါဝူဆွာလာဝူပြူချင်းဒီကျွန်တော်တို့အစ္စလာမ်သာနာရဲ့ဒုတိယမဏ္နိုင်ဖြစ်တဲ့အဲ့တော့ကျွန်တော်တို့အာလုံတိရှိရမယ်အတိရှိတည်တင်တည်အပ်တဲ့အချက်တွေဖြစ်ပါတယ်တိုးမှတန်ရင်ကျွန်တော်ကမန်ကန်စွာကျွန်တော်တို့တန့်ရှင်းမှုပျို့လို့ဝန်နိုင်မှာဖြစ်ပြီးမန်ကန်စွာကျွန်တော်တို့ကဝူပြူနိုင်မှာဖြစ်ပါတယ်ဝါလလာဟုဆူဘဟန်နဟူဝါတအာလာအာလမ် وصلى الله على رسولنا محمد وعلى اله وصحبه اجمعين والحمد لله رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته